ແກ່ મેງ લાવાસ્યા મેງ લાવા તીની લે ડા થોંગઝન ડાઈ મે બો નો સ્યા થોંગઝન ડાઈ મે સુબી મે જનો દી તખોક કા જરો મધુ મતવા બો નો તમુ થુ જા રે બો નો તુ જા રે સુરા કા સકા સ અને ને લેશી સિત પોય મા કલે સતા રે કો અતોંગ છા રા પો મ્યા લા રે બો નો આને પતત બીયો જનો રો રી પ્યો જા મે અતન થો જા મે બો નો આ બા જાંગ લે સુરો કલે તુ ગે રી સુરા કા આ ખોન આ બાઈ યા દો લગાઉ નાઉ હુ પિન્યા યી શિન બાઈ યા દો લગાઉ નાઉ સૈડ બાઈ યા દો લગાઉ તકે રો હુ ငယ်သေးရေဗောနအရန်ငယ်သေးတဲ့အရွယ်တွေကိုစင်ကြိမ်စင်ကြိမ်တွေ့တော့နိုင်တယ်အရွယ်မရှိသေးဘူးအဲ့ဒါကဘာလဲဆိုတော့ဒီနေ့က MND ရဲ့သတင်းထုတ်ပြန်ရေးအဖွဲ့ကနေပြီးတော့ထုတ်ပြန်ထားတယ်ဇူလိုင်14ရက်နေ့ကလာရှုမှာရှိတဲ့နန်းချိုင်းအဲစစ်ကောင်စီတပ်စခန်းကို MND နဲ့မဟာမိတ်တပ်တွေကဝင်ရောက်သိမ်းပိုက်တဲ့အချိန်မှာစစ်တုံးမှန်းနေဖမ်းမိတယ်စစ်တုံးမှန်းနဲ့မှာကလေးစစ်သားအဲ့ဒီဗောကလေးစစ်သားဗောနစကားစကားလွှတ်ထားတယ်ကင်းတော့၃ယောက်ကိုလည်းဖမ်းမိရဲဆိုပြီးတော့ပြောထားတယ်အဲ့တော့စကားစကားကလေးစစ်သားရဲ့အတုံးပြူနေပြီဆိုတာကိုကျွန်တော်ဒါနဲ့တက်တည်ပြူလို့ရတယ်ပေါ့နော်အဲ့တော့အရင်တုန်းကလည်းကျွန်တော်တို့တွေဒါကလေးစစ်သားတွေကိုယ်တိုင်လည်းကြုံခဲ့ရဘူးတယ်အဲ့တော့ဆရာအရင်ပြောပြပေးပါဦးကလေးစစ်သားနဲ့ပတ်သက်တာပေါ့နော်ကလေးစစ်သားနဲ့ပတ်သက်ပြီးတော့ကိုက1999ပေါ့နော်99ခုနှစ်မှာအဲ visit training ကိုကဖြစ်တာပေါ့နော်ဟာဟို1999ဝင်ပြီးတော့အဲ2009ခုနှစ်မှာကတော့ဒီ54နှစ်မြောက်ဟိုတော်လိုင်းရေးပလိတ်လာပြီအဲ့မှာမန္တလေးမှာသွားလျှောက်တာပေါ့မန္တလေးမှာသွားလျှောက်တဲ့အချိန်မှာကျွန်တော်ကိုတို့ဒီလေတက်အနေနဲ့ကျွန်တော်ကိုတို့တက်ခွဲနှစ်ခွဲပါတာပေါ့ပြင်းပြင်းအတက်တဲ့လေးတဲ့စကန်ကဟိုတက်ခွဲရဲ့နောက်တစ်ခုကကိုတို့လေချောင်းတက်တဲ့လေးတဲ့စကန်ဆိုပြီးတော့အဲ့လေတက်အနေနဲ့စစ်ချောင်းနှစ်ခုပါတယ်အဲ့မှာမှတခြားဟိုအာမီအဖွဲ့တွေပေါ့နော်ဟိုရှင်နေအဖွဲ့တွေလည်းပါတာပေါ့အဲ့ဒါမှသွားကြည့်လိုက်တဲ့ခါကျတော့အမြောက်တက်ကပေါ့နော်အမြောက်တက်ကကလေးတွေသွားတွေ့တာတွေ့တဲ့အခါကျတော့အဲ့ခေတ်တွေကညီလေးကကိုတို့ဒီ MA တွေ MA 1 2 3မပေါ်သေးဘူးအဲ့ခေတ်ကမပေါ်သေးဘူး63 64အင်းဟိုကပေါ့ G2 G3 ဖြစ်တယ် G2 G3 ကညီလေးကလည်းအလေးကြီးလေးတယ်ဟုတ်တယ် MA တက်ကိုလေးတယ်နောက်ပြီးတော့ဟိုရှေ့တယ်ပေါ့နော်ရှေ့တဲ့အခါကျတော့ဒီအဲ့ကလေးစစ်သားအဲ့မှာသွားတွေ့လိုက်တာတွေ့လိုက်တာဒီ G2 G3 နဲ့ဟိုဘယ်လိုပြောမလဲဟိုခေါင်းတစ်လုံးတော့ပဲတားတယ်ပေါ့တနက်ထက်ကိုခေါင်းတစ်လုံးတော့ပဲတားတာကိုသွားတွေ့ရတယ်အဲ့နောက်တစ်ခုကဒီကလေးကိုတော့ကြည့်တဲ့အခါကျတော့ဟိုလန်းလန်းဆန်းဆန်းမရှိဘူးပေါ့နော်လန်းလန်းဆန်းဆန်းမရှိဘူးအဲနှခမ်းလေးတွေပါလေးဆိုဟိုပြာနှမ်းပြီးတော့ကလေးကဟိုကြောက်နေတဲ့ပုံစံမျိုးပေါ့နော်အဲ့ဒါနဲ့ကိုဟာကလေးလေးတွေပဲဆိုပြီးတော့မေးတာစိတ်ဝင်စားပြီးတော့အဲ့ခုနကိုတို့ဒီဟိုပလိတ်လေးကျင့်ပြီးတော့ခုနနားတဲ့အချိန်ပေါ့နားတဲ့အချိန်ပေါ့အဲ့ကလေးလေးကိုဟိုပေါ့ဆယ်ယောက်ကျော်လောက်ရှိတယ်အော်အဲ့ကလေးပေါ့စားတယ်ပေါ့နော်ဟို၁၀ရောက်ကိုယ့်အထင်တော့အသက်၁၂နှစ်လောက်ပဲရှိမှာထင်၁၂နှစ်အဲ့လောက်တော့နေရအဲ့လောက်လောက်ပဲရှိ၁၂နှစ်၁၃နှစ်အဲ့လောက်ပဲရှိအဲ့လောက်ကလေးတွားမေးတဲ့ခါကျတော့စကားမပြောရင်ကလေးကကြောက်နေတာပေါ့ကြောက်နေတော့ဟာညီလေးဘာဖြစ်လဲပြောပါပါညာဆိုစကားကိုလုံးဝပြန်မပြောတာဟုတ်သူကလေးမှာအကြောက်တရားဟိုရှိနေတာပေါ့နော်အဲ့ခရေမှာခုနလိုစစ်တက်ကနေပြောကတော့ဟိုကလေးတငယ်လေးဟိုဟိုပါတော့ဟိုစက်တက်ထဲမှာတုံးချနေတာကိုတွေ့ခဲ့တယ်ပေါ့နော်အဲ့ရဲ့ရှေ့မှာလဲကိုကတခါကိုကဘယ်နှခုနှစ်လောက်ကလဲဆို1994 95ခုနှစ်လောက်ပါပဲအဲကိုတို့ကဒီ channel ပေါ့အဲတော့တော့မိထီလာ channel ကိုအထက်က5ပေါ့အထက်က5စတဲ့အကြောင်းမှာကိုတငယ်ချင်းပဲဘေးရတငယ်ချင်းသူကရဲညွန့်အဲ့ချက်တည်းကရဲညွန့်ပေါ့ရဲညွန့်ဆိုတာခုနလိုဟိုသူအဖေမေမရှိတော့ဘူးပေါ့နော်တကယ်ချင်းကိုမေးကြည့်တော့အဖေမေမရှိတော့ဒီစစ်တကနေပြီးတော့ကလေးကိုအဲ့ကလေးဘွားတယ်မှာသူကဟို6နှစ်9နှစ်လောက်ကလေးဘွားတယ်မှာဒီကစစ်တကနေပြီးတော့တိမ်သွင်းထားပြီးတော့မှခုနကကြောင်းထားပေးထားတဲ့ပုံစံမျိုးကြီးလေးอ่ะကြောင်းထားပေးစားတဲ့ပုံစံမျိုးခုနကသူနဲ့တော့ကိုကဟိုပေါ့7တန်းလောက်အထိအဲ့တကယ်ချင်းကရဲညွှန်းနဲ့ဒူနေခဲ့ဘူးပဲပေါ့နော်ဟိုတထဲမှာပဲထားတယ်အဆောင်မှာပဲခုနကညီလေးတို့လူမျိုးစစ်တီလူမျိုးထားတယ်လို့မျိုးထားပြီးတော့မှခုနကຈ້ອງຕົວແລະເຊິ່ງຈ້ອງຕົວບໍເນາະປ່ຽນແລະເຊິ່ງຈ້າເນາະໂຕລູຄຸນຕັກກະຟັດໄຖຄາຍນາລູບໍລູເນາະໂຄຄາຍຄາຍມາບໍອ້າຍອ້າຍຄິດວ່າເນາະແຍຍຍ່ອນສໍວ່າຊິເກບູແລະອ້າຍນີ້ຫນ້າໄປມາກູຕັດແທ້99ຄູ2000ຫນ້າໄປມາ2009ນີ້ຫນ້າໄປບໍດາລູຕັ້ງຊ່ວຍຄິດບໍເນາະຕັ້ງຊ່ວຍຄິດຫນ້າໄປມາດີຄຸນແຍຍຍ່ອນລູບໍລູຫນ້າໄປອະລູຕິດຈ້າດອກບໍແຍຍຍ່ອນສໍວ່າຢູ່ຢັນວ່າຊິເກບູແລະຊິເກບູແລະຢွေບໍ່ຍောက်ແດກະລີ້ດີບໍອະລູຈ້ອງຖ້າປີໂຕຊິຕັກກະນີ້ບໍဟိုတိမ်သွင်းပြောကွာဟိုစစ်တပ်ရဲ့ဟိုဘယ်လိုပြောမလဲဒီဝါရမိုင်းတွေအဲ့လိုရိုက်ထဲတာမျိုးတွေပေါ့အဲ့ငငယ်လေးတွေကမှဟ
ဟိုထားထားအဲ့နောက်ပိုင်းမှာကျွန်မတန်းရှင်တဲ့ထက်ကျွန်မဒီနိုင်ငံတကာလော်ရီရဲ့တက်ဆက်ရှင်နဲ့မပြေကလေးသူငယ်ဥပဒေဥပဒေနဲ့ညည်တယ်ဆိုပြီးတော့တွေ့ရမလားဟိုအဲ့လိုတွေတန်ထွက်လာအဲ့ဒီနောက်ပိုင်းမှာဒါပေမဲ့ကိုယ်တထဲရောက်တော့လဲခုနကလို့အသက်မပြည့်ပဲနဲ့ဝင်လာတဲ့တငယ်ချင်းတွေရှိတယ်ခုနကလို့နေဗီဂေတာဖြစ်သွားတယ်ညီညီဆိုးလို့ပါတော့ဆိုတာဒီဆက်ရှင်နဲ့မပြည့်ပဲနဲ့ညီတွေကတထဲရောက်လာတယ်ရောက်လာတဲ့အခါကျတော့အဲနှုတ်ဖတ်မလားပါညာဒါပေမဲ့နှုတ်ဖတ်မလားလို့တော့ပြောတာခုနဌာနမှုလို့ပါတော့ဟဲ့အောင်နှုတ်ထွက်လို့မရဘူးနှုတ်ထွက်တယ်ဆိုရင်ခံစားခွင့်မရှိဘူးပါညာဆိုခုနနေဗီဂေတာသူကနေဗီဂေတာလည်းဖြစ်နေပြီအဲနောက်တစ်ခုကညီတွေရဲ့စစ်တပ်က၈နှစ်ပေါ့တချို့ဆို၁၀နှစ်တောင်ဖြစ်သွားပြီအော်ဟိုတက်မပြည့်ပဲနဲ့ဝင်လာပြီဟိုကဖြစ်လာတဲ့ခါစစ်သက်၁၀နှစ်ဖြစ်သွားတဲ့ခါကျတော့အဲဒီချိန်မှထွက်မယ်ဆိုရင်သူကခံစားခွင့်မပေးဘူးအေးမောင်းပါအဲ့မထွက်အောင်တော့အမှန်မှန်တော့ပြန်ရှုပ်လိုက်တာပေါ့အေးပါပါမထွက်အောင်တော့ပြန်ရှုပ်ပြီးတော့ခုနလိုမင်းခံစားခွင့်မပေးဘူးခံစားခွင့်မယူဘူးဆိုပြီးထွက်မယ်ဆိုရင်လည်းသူကအသက်ကဟိုဘက်ကြီးလေးရတယ်ဟိုဂျန်တဲ့ကျောင်းဆက်တက်ဖို့လို့အဲနောက်တစ်ခုကလုပ်ငန်းခွင်မှာအလုပ်ဝင်ဖို့လို့ကြွတော့ဂျန်တဲ့ကုမ္ပဏီတွေဘာတွေရတယ်အဲအတပိုင်းဆိုင်ရာကန့်သက်ထားတော့ဒီလိုနဲ့ပဲတခါစစ်တဲ့ပြန်နေနေရတာပေါ့များသောအားဖြင့်တော့ဒီကလေးတငယ်တွေကိုဟိုဟိုစူဆောင်းတာပေါ့နော်နောက်အဲကိုကြုံခဲ့ဘူးတာပေါ့ဒီစူဆောင်းရေးမှာဆိုရင်လည်းခုနလိုအားနဲ့ချက်ရှိတဲ့လူတွေကိုတိုက်ကက်ထားပြီးတော့ဥပမာဟိုရက်ဖက်မှာညီလေးကခုနအဲဟိုပေါ့အဖေဆုံးသွားတယ်အဖေဆိုင်ဆုံးသွားတယ်ခုနလိုအကြီးဆုံးကတားဖြစ်နေတယ်တားဖြစ်နေတယ်အသက်ကလည်းမပြေသေးဘူးမပြေအသက်ကလည်းမပြေသေးဘူးမိဘကလည်းအမေကလည်းကျန်းမာရေးမကောင်းကျန်းမာရေးမကောင်းတော့အဲအဲ့ဒါမျိုးခုနလိုစစ်တပ်ကစူဆောင်းရေးဟိုရဲဘော်တွေကနေပြီးတော့ပစံဘလောက်ပဲတည်တယ်လေပစံဘလောက်ပေးမယ်အဲခမရသားကိုတထဲသွင်းလိုက်ပေါ့ဒါပေမဲ့ကလေးကခုနက73နှစ်74နှစ်95နှစ်အဲ့လောက်ပဲရှိရည်ကြီးလေးကခုနကလို့ပညာရေးရှင်းပိုင်းကြော်တော့လေတိုးလို့တန်းတန်းနဲ့ခုနတန်း7တန်းရွယ်ရောက်နေပြီပေါ့နော်ဟိုသူတို့မှလည်းခုနကလို့ဟိုဘလို့တိတ်သွင်းတယ်လဲဆိုတော့ကြောင်းထားပေးမယ်တထဲရောက်ခမရသားစိတ်ရှာဟိုညာပြောပြီးလစာလည်းရမယ်စစ်တက်ဆိုတာဘာဖြစ်တယ်ညာဖြစ်တယ်ပေါ့ဒီကအဲ့လိုပြောပြီးတော့ဘုံမသိဘာမသိနဲ့ဝင်လိုက်တာခုနလိုဝင်လိုက်တဲ့အခါကျတော့ဟိုဒီမိသားစုရဲ့ဆောက်ဝတ်နေမပြည့်လည်လို့ဒါလက်တလောဖြည့်ရှင်းလိုက်တာပေါ့နော်အဲ့လိုဖြည့်ရှင်းမှုလေးတွေလေကိုလိုနိုင်ငံမှာအများကြီးကြုံတွေ့ရတယ်ပေါ့အာဟုတ်တယ်ဆရာတကယ်တော့လေပြောမှဆိုရင်အဲဒါတွေကတကယ်ကိုရှင်းတာဆရာကောင်းတယ်အဲ့လိုမျိုးကြုံတွေ့နေရတဲ့လူငယ်တွေကလေးငယ်တွေအများကြီးပါပေါ့နော်ဟုတ်တယ်အဲကျွန်တော်လည်းကြုံခဲ့ရတယ်နည်းနည်းပြောပြအောင်ဆရာအဲ့ဒါကဘာလဲဆိုတော့ကျွန်တော်တို့ဒီဟိုဘုံចောင်းဆင်းကန်နေပေါ့နော်ចောင်းဆင်းကန်နေဆိုသူကဥပဒေသူတင်နေပေးတဲ့ဥစ္စာရှိတယ်။ तू ကအဲ့ဒီအရာရှိကသူစီအတွေ့အကြုံအရန်ရှိတယ်။အဲ့ဒီလူတွေကိုသူကဒီဥပဒေပေါ့နော်ဥပဒေနဲ့ပွဲရတယ်ပွဲရပြီးတဲ့လူတွေကဒါဥပဒေနဲ့ပတ်သက်တာပြတ်တင်တယ်ပြီးလို့ရှိရင်သူတို့မှုကင်းတွေပေါ့နော်ဥမာရေးသုံးမဲ့ဖြစ်ဖြစ်ဒီမှုကင်းတွေပြန်ပြီးပြောပြတယ်။အဲ့ဒီကဖြစ်စဉ်လေးတစ်ခုပေါ့နော်သူကကလေးစစ်သားပေါ့ကလေးစစ်သားအဲ့ဒီတုန်းကကလေးစစ်သားတွေကဘယ်လောက်ထိဆိုးလဲဆိုဆရာရှိကပြောတဲ့ဥစ္စာနဲ့တူတူပဲ तू ကဒီစစ်စင်ရေးထွားရမယ်ဆိုရင်ကလေးဆိုတာကခွန်အားလို့တော့မပြည့်မီဘူးဆရာရဲ့ဟုတ်တယ်အဲ့တော့သူကချင်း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 ဆိုတဲ့အတိုင်းပဲလမ်းလျှောက်တာအများကြီးပဲအဲ့တော့အကလေးလေးကစစ်ကြောင်းသွားကြရမှာနော်ဆိုတော့သွားကြတော့ပထမဆုံးကလေးကဘလောက်နေသေးတုံးဆိုတော့စစ်ကားပေါ်နေအောက်ကိုမစင်းတတ်ဘူးမစင်းတတ်တော့အဲ့အရာရှိပေါ်တော့ဒီအရာရှိကြီးရဲ့လို့တော့မဟုတ်ဘူးဆရာကြီးတွေကခြီးပြီးတော့အောက်ကိုချရတယ်ချရတယ်ချရတဲ့အချိန်တွေမှာနောက်ဘာဖြစ်လဲဆိုတော့သူကကလေးတွေကိုသူကဘုံသီးတွေလည်းအများကြီးပါတယ်ဆရာရဲ့ပြီးလို့ရှိရင်ကန်ရတဲ့တနက်ကကြည့်တို့ကြည့်တူပြီးတယ်ဆိုအရင်လေးတယ်ဝင်နဲ့မမြဝင်နဲ့မမြဘူးเนาะအဲ့တော့ကလေးတွေပြပြခါကုန်းကုန်းကုန်းရင်းနဲ့ညံ့ညံ့လေးဖြစ်သွားတာเนาะအဲအဲ့လိုမျိုးပေါ့အဲ့ဒီကလေးငယ်လေးကနောက်ဆုံးဘာဖြစ်သွားလဲဆိုတော့သူတို့ဒီကင်မီနယ်ဘက်ကိုစစ်စင်ကြီးထွက်တယ်စစ်စင်ကြီးထွက်တော့တွားရတာသူတို့ပတ်ရတာရတော်တော်များတယ်စစ်စင်ကြီးနယ်မြေတွေမှာသူတို့ဝင်ရတာများတယ်အဲ့ဒီကတော့ကဒါကရင်နဲ့ဆိုတာကဒါတိုက်ပွဲဖြစ်နေကရင်နဲ့စစ်ကောင်စီတက်နေဆိုတာပေါ့เนาะအဲ့တော့တိုက်ပွဲဖြစ်နေဆိုတော့သူကနောက်ဆုံးဘလူးလောင်ဖြစ်သွားအောင်ဆိုတော့ကျွန်တော်ထားခဲ့လိုက်ပါတော့ကျွန်တော်တက်ပြစ်လိုက်ပါတော့အဲ့လောက်တည်းရောသူကပြောလိုက်ပြောရတဲ့အဆင့်ထိကိုအရှင်နေဖြစ်သွားသူမခံစားနိုင်တော့ဘူးတနာပါပဲမခံစားနိုင်တော့ဘူးတနည်းမိုင်30ခီးပေါက်မယ်ဆိုတဲ့ဥစ္စာအလွတ်သွားတာမဟုတ်ဘူးဟုတ်တယ်ကျောင်းမှာဘုံသီးတွေပါတယ်ပြီးတော့ရိတ်ခါပါတယ်ပြီးတော့နောက်တစ်ခုက तू ကအရာကြီးမဟုတ်တဲ့အတွက်သူ့မှာနည်းနည်းပြောဖို့ဆိုဖို့ဆိုတော့မရဘူးဟိုကျွန်တော်တို့စစ်တပ်မှာစကားရှိပါတယ်ဟိုတဖြည်းဖြည်းအဆင့်လိုက်အဆင့်လိုက်ပါတော့ဟိုပြောဆိုလာနောက်ဆုံးရေဘော့အလဲကြတော့ဘာမှပြောစရာမရှိဘူးမြေကြီးကိုစောင့်နေတာဒါပဲပြောလို့ရတယ်နောက်တစ်ခါကျတော့ကျွန်တော်ဆိုလို့ရင်ဒါပောက်ကွဲခွင့်မရှိဘူးအဲကြေကွဲလို့တော့ရတယ်ပေါ့နော်ချင်းအောင်လည်းမဲ့ကျိတ်မှုဒီလိုအဆင့်နေရနေခဲ့ရတာဖြစ်တဲ့အတွက်အဲ့ကလေးလေးဆိုလို့ရှင်သူ့ချော့လိုက်ပါတော့အဲ့လိုမျိုးပြောရတဲ့အဆင့်ဒီကိုဖြစ်သွားတယ်ဆရာစဉ်းစားကြည့်စရာစစ်ကားပေါ်နေပြီးချီပြီးအောက်ကိုချရတယ်ဆိုပေမဲ့အဲ့ကလေးတယောက်ကိုဘုံကြီးထည့်ပေးရဆိုတော့ဘယ်လောက်ဒီဆိုးရွားနေအောင်ပေါ့နော်ဒါတကယ်ပြစ်ခဲ့တာကိုဒါဥပဒေအရရှိဘူးကြီးတယောက်ကပြန်ပြီးရောကျွန်တော်တို့ဒါဟာခတ်မှတယ်ပဲပြန်ပြောပြတဲ့
ဖြစ်စင်ပေါ့နော်ဟုတ်တယ်နာနဲ့ဒီပဲကျွန်တော်စစ်တပ်တွေရောက်တဲ့အချိန်မှာလည်းဒီအိုင်ယလိုအဖွဲ့ကြီးရောက်တယ်အဲတော့က2012ပေါ့နော်2012မှာအိုင်ယလို International Labor Organization ပေါ့နော်အလုတ္တမအဖွဲ့ကြီးရောက်လာပြီးတော့သူတို့စုဆောင်ရေးပေါ့နော်လေ့ကျင့်ရေးငားတဲ့ဝင်တယ်ဝင်တဲ့အချိန်မှာသူကဘာလုပ်လဲဆိုတော့သူမျက်နှာနှူးတဲ့လူတွေဆိုဖွက်ထားလိုက်တာအဲ့ဒီမှာလည်းအနည်းဆုံးမရှိဘူးဆိုကျွန်တော်တက်ခွဲကိုအနည်းဆုံးကလေးစစ်သား10ယောက်ထက်မနည်းရှိတယ်ဆယ်ယောက်ထက်မနည်းရှိရမှာနော်အဲတော့ကျွန်တော်စဝင်တော့လည်းဆက်ရှင်နေမပြေသေးပါဘူးပေါ့နော်အဲအဲ့ဒီအဖြစ်အပျက်ကလေးတစ်ခုရှိရသူတို့ဖွက်ထားတယ်ပေါ့နော်အဲနောက်ဆုံးအဖြစ်အပျက်တစ်ခုကဘာလဲဆိုတော့ကျွန်တော်ကိုယ်တိုင်ပဲအဲတော့ကမိဘနဲ့ကတောက်ကစားဖြစ်ပြီးတော့ဒါအခုလက်ရှိလာရှုံးမှာရှိတဲ့ငါးကောင်တက်ရင်ကိုအဲကျွန်တော်ဝင်သွားရတယ်ပေါ့နော်ရောက်သွားတယ်ရောက်သွားတဲ့အချိန်ဒီမှာလည်းဘယ်လိုဖြစ်လဲဆိုတော့ဟိုကြီးကြီးမားမားကြီးမကြုံတွေ့ရခဲ့ရပြင်မယ်အဲ့ဒီမှာကျွန်တော်တစ်နှစ်ကျော်လောက်နေခဲ့ရတယ်နေခဲ့ကံကောင်းလို့ပေါ့နော်စစ်တပ်တဲ့ဆက်မရောက်ဖြစ်ဘူးစစ်တပ်နဲ့တစ်နှစ်လောက်ဆရာပြောသလိုပေါ့ဆရာမွေးထားတာပေါ့အဲ့ဒီမှာဘလို့တော့ဖြစ်လဲဆိုတော့ကျွန်တော်အဲ့ဒီကိုရောက်တယ်ရောက်ပြီးတော့တရက်နှစ်ရက်လောက်ပဲရှိအောင်မယ်ဘိုကင်းမှထားတာပေါ့နော်အဲဘိုကင်းလူပြုတ်ဘာလိုက်မှထားတာထားတော့ကျွန်တော်နဲ့တူနောက်တစ်ယောက်ပါနှစ်ယောက်အဲကျွန်တော်တို့ဘာလို့ခိုင်းလဲဆိုတော့ဘိုကင်းရှိရမျက်တွေပေါက်ခိုင်းတာပေါ့နော်အဲတုန်းကဒါမျက်ပေါက်တဲ့ဥစ္စာပဲရှိရကွင်းမြင်ရပေါက်ပြီးတော့တိတ်မကြောက်ဖြာပြီးစေကန်တက်လိုက်ရတဲ့အနေထားမျိုးတွေဖြစ်သွားတယ်ဒါကဘာလို့ပြတ်တာရောက်လဲဆိုတော့အဲကျွန်တော်တို့လိုရိုးရိုးတန်းတန်းဒါမျက်ပေါက်ခဲ့ရတဲ့လူတောင်မှဒါခွန်အားပေါ့နော်ခွန်အားခံနိုင်မရှိသေးဘူးမရှိသေးတဲ့အတွက်ဒါဖြားလာနာတာနောက်ဆုံးအကျုံခက်ခဲနေအများကြီးကြုံရတယ်ပေါ့ဆရာရဲ့စာဝတ်နေရမှာအများကြီးကြုံရတယ်အဲ့တော့အခုတစ်ခေါက်ဆိုလို့ရင်ဒါပြောမှဆိုရင်ဒါစကားစကားစစ်ပွဲတွေမှာကလေးစစ်သားတွေပြန်ပြီးအသုံးချနေရလို့ကျွန်တော်တို့ပြောလို့ရတယ်ပေါ့နော်ဒါဖြစ်နိုင်ချေများတယ်ပေါ့နော်ဖြစ်နိုင်ချေများတယ်ဆိုတော့ဒါဟိုညီလေးပြောတဲ့အတိုင်းခုနကလိုပြည်သူတွေအနေနဲ့လည်းကိုသားသမီးတွေပေါ့နော်ရောက်မှားပြီးတော့ခုနကလိုကိုဘဝမပြေလေတာခဏတာလေးကိုဟိုအပေါ်ရန်ခဏမဖြေချင်းလိုက်နေပေါ့နော်ဖြေချင်းလိုက်လို့ရှင်လည်းကိုတက်တက်လုံးနှောင်ထားရလိမ့်မယ်ပေါ့ဘာကြောင့်လဲဆိုတော့သူတို့တက်ထဲမှာလည်းဒီအရွယ်မြောက်သေးတဲ့ကလေးတွေစိတ်ပိုင်းဆိုင်ရာတွေဟိုဒီခုနလိုပရက်ရှာတာအများကြီးလေးစစ်တပ်မှာတော့ခုနလိုကြီးနိုင်ငံချင်းတွေလုပ်တဲ့အတွက်ကြောင့်ဒီအရွယ်မြောက်ဘွယ်နဲ့ကလေးတွေတက်ထဲရောက်သွားရင်လည်းစိတ်ပိုင်းဆိုင်ရာတွေထိခိုက်သလိုနောက်တစ်ခုကတက်ထဲမှာကျွေးတဲ့ဥစ္စာတွေကလည်းအာဟာရဖြစ်တဲ့အစားအစာတွေကနည်းတဲ့အတွက်ကြောင့်အဲသူခုနလိုပေါ့နော်အများကြီးမိဘတွေအနေနဲ့ပြောချင်တာကတော့ဒီလေးကဒီအရွယ်မြောက်သေးပဲနဲ့ကိုသားသမီးကိုတက်ထဲတော့ရောင်းမှားပြီးတော့မထမ်းမိပါစေနဲ့လို့အဲ့ဒါလေးလည်းကိုပြောချင်တာပေါ့ဟုတ်ကဲ့ပါဆရာ